حبيبنا ومولانا محمدا عبده ورسوله. أما بعد، فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. ولا يحسبن الذين يبخلون بما آتاهم الله من فضله هو خير لهم بل هو شر لهم سيطوقون ما بخلوا به يوم القيامة. صدق الله العظيم. قال رسول الله صلى الله عليه وسلم: أي داء أدوأ من البخل؟ أو كما قال رسول الله صلى الله عليه وسلم: جنو ليزا أتى تانا توكا شين تروزي بانلو كميا ألا شمت كيها جنرو ري آلون بو چھمی ہو رے پیو لو اٹھا رے اری رے ما بالے بالے سورو جنرو ری ما شی رے اوزا پی سی رے سی زین نے پائن سائن مو رے ارا ری لے بے اپا وین پھیت داری آلون حالے اللہ شمت تکھیں یہ چھمی مو اللہ شمت تکھیں یہ پیکا مو اللہ شمت تکھیں یہ چیزو پیو مو رے جی بے پھیت دا جو لوٹی اوکا بے اکھا ماما تو ڈیلو پیو لو میاں بو نا سی ما شی رے اوزا رے آلون گا نا چوزا لو یا تھا را ngaye yi chin ne ya tha da ngaye in a ne ngaye sha tha da lu tu chwi chaw lu ma ya ba shi lu le su lu shin da ri a long ha alat chin mi lu ya tha da be phet chu sa dai le ma ya ba bu a yi chin shi dai le ma ya ba bu ba law be in a kaung kaung ma ya ba bu chan lu ne dan du yi du chu sa bi a lou lou ni de du de shi de dai mae tu lu ko law ma chan da la bu no ko ri ne dan du yi du a yi chin shi de du de shi de دائمے تورو رے کو لاو اسیں مپی لا بو دا کو چنرو چی بی دی اچھک کو تبو پاؤ نائیں با رے اللہ شمت تکھیں چنرو رے کو الو شی لو اللہ شمت تکھیں چھ می لو اللہ شمت تکھیں یا یو سوا پی کانٹا لو چنرو ما ڈی پی سی اوسا ری شی را پھٹ تے چنرو یے ای اچھے نے ڈی پی سی اوسا ری پھٹ لا آو با ما لو نائیں سوان مشی با او لیزا اتے میسے نی لاو میا کھے میا دی رو اوسا پی سی ری شی لا بی سو لو شین no yoga takhu le be chanaru ye nalon da re ma kat twe la nai ne ari yoga ha ba le so ro si ne tun tu jin so de book le so de yoga takhu be phit si ne tun tu de yoga no di yoga ha imitan su wa de yoga takhu phit da chao chano aku na yut phat lite de tamara mya ji sallallahu alaihi wasallam ke hadith to re ma ami shi tha de ayu da in adawa u minal book سینے ٹون ٹو جین تھا پو بھی سورے یوگا بے ماشی نو سینے ٹون ٹو جین سورے یوگا امتما گو بے سویوارے یوگا پھیٹے امتما گو بے مشی تے مشی اٹے یوگا تکو پھیٹ لیزا اٹے میسی نینا امیا کھمیا دیرو لوٹیو کا سینے ٹون ٹو رے سورے نیاما اپائن نپائن شی نو دبائیں گا بالے سورو توہا گناہ پھلاو تے تھی سینے ٹون ٹو رہا تو یہ سینے ٹون ٹون مو گا تو گناہ پھٹوا بھی نو تو ابھی چولو نے دو پھٹوا بھی اللہ کو چیزو کہنے دو پھٹوا بھی اٹھے لاؤ اسین تھی سینے ٹون ٹون دوا رہا اے نو تو گو گا رو تو گناہ رو مپھی نو تو یہ دی سینے ٹون ٹون مو گا گناہ رو مپھی بھو دابی میں نو تو مپھی تے ہوں اٹھے لاؤ دی سینے ٹون ٹون را لے مپھی تے نو دیرو اٹھے سینے ٹون ٹون مو نمیو اچاؤں گو چنو دینے اسی دے ماں تیم پیا دوا ماں بے پھٹ لیزا اٹھے میں سے نینا امیا کھمیا دیرو چنرور سی ماں اوسا پیسی ری شیلا بھی سلو شیں تشو وٹیا ری لے تشو ٹاؤں نی لے شریعت تیا روگا چنرور اپو ماں تمہ پیاتھان لائی دیرو چنرور اپو ماں شریعت تیا روگا پیاتھان دھا رے ٹاؤں نی گو چی میں سویں ادھیکا ٹاؤں جی لی یا شی نو لی یا ماں نیا کا کھانا کونے سائنے نیا کا اوسا نے سائن نیا کا کھانا کونے سائنے نیا کا اوسا نے سائن دوٹیو کا چم آنی رے کھانا کو تن سو آنی رے تو نماز پکا میں تو روزہ ٹھایا نو نماز پا نائنے این آ تو ماشی رے روزہ ٹھا نائنے این آ تو ماشی رے تو نماز پکا میں روزہ ٹھا میں نماز فرس ٹاؤں پھٹے روزہ فرس ٹاؤں پھٹ دیرو دین اکھو کا کھانا کو نے بے سائن دوٹیو نماز پا بو اوسا شی جے مشی جے اپو ماں مٹو مموٹی بو دوٹیو روزہ ٹھا بو اوسا شی جے مشی جے اپو ماں مموٹی بو اوسا شیرے دولے نماز لا پھکا میں اوسا مشیرے دولے نماز لا پھکا میں ٹی ٹائم میں رمضان لا یو لائیں تٹھی دجوے لے روزہ ٹھا گا میں تو سینے لے بے روزہ ٹھایا تین اکھو ہا اوسا نے مپتہ امتہ سائیں
ဟတ်ကေတောင်းနဲ့ဇကာတ်ကေတောင်းဖြစ်တယ်ဒီနှစ်ခုကကြတော့ဥစ္စာအပေါ်မှာမူတည်တယ်ဒီနှစ်ခုကိုကြတော့အလရှင်မြတ်သခင်လူတိုင်းကိုတောင်းဝန်မပေးထားဒီနှစ်ခုကိုတောင်းဝန်ထမ်းရွက်ဖို့ဘယ်အချက်လိုအပ်လဲသူ့မှာဇကာတ်တောင်းဝန်ထမ်းရွက်ဖို့ဇကာတ်ပေးဖို့ဇကာတ်ကနိစာပိုင်ဆိုင်တဲ့သူဖြစ်ဖို့လိုအပ်တယ်ဒီတော့ဒီဒုတိယတောင်းဝန်နှစ်ရက်ကြတော့သူကကျွေးဝါးတွေသူတွေနဲ့ပဲများသောအဖြစ်သက်ဆိုင်သွားလေးစားအတန်မိတ်စီနီးနောင်များခင်များဒီလိုလူတစ်ယောက်ကချမ်းသာလာပြီကျွေးဝါးလာပြီဆိုလို့ရှင်တော့သူ့မှာတည်ကြတဲ့ဒီတောင်းဝန်နှစ်ရက်ရောက်လာပြီတစ်ခုကဇကာတ်ကတောင်းဝန်ဖြစ်တယ်တစ်ခုကဟတ်ကတောင်းဝန်ဖြစ်နော်အဲ့ဒီနှစ်ခုကိုသူထမ်းရွက်ရဒါပေမဲ့သူကဒါလောက်အထိစီးနေတွန့်တူတယ်ဒါလောက်အထိဘလောက်ထိစင်းနေတွန့်တူလဲဆိုရင်သူ့ရဲ့စင်းနေတွန့်တူမှုကဟက်သွားဖို့အတွက်သူ့ကိုနော်ခွင့်မပြုဘူးဖြစ်နေ။နော်ဒါတော့ပတ်စံအများကြီး။နော်သိန်း 80တရာလောက်ကိုနော်မင်းတထိုင်နဲ့တလာတဲ့မှာသုံးလိုက်ပါလား။နော်မင်းပတ်စံကြီးကုန်သွားမှာပေါ့။မင်းမသွားပါနဲ့ကွာ။အဲ့ဒီပတ်စံ 3-80 တရတူရဲ့စင်းနဲ့တွန့်တုံမှုအပေါ်မှာသူဘာဖြစ်သွားလဲဟတ်ကေတောင်းရှိလာပြီဟတ်သွားနိုင်တဲ့အင်အားကိုပတ်စံကိုသူ့မှာရှိလာပြီဒါပေမဲ့စင်းနဲ့တွန့်တုံပြီးတော့ပတ်စံကိုနှမျောပြီးတော့နှစ်တီဆိုင်ရင်ဆိုင်ရင်လည်းဟတ်မလုပ်ပြဘူးဒါဟာကုနာတစ်ခုဖြစ်သွားပြီလေးစားအတန်မိတ်စေနေတော့မြတ်ခင်များနောက်ဆုံးအလာမလုပ်ပါစေနဲ့နော်သူဒုနီယာရဲ့တက်တန်းမှာဟတ်လုပ်ခွင့်မရသွားဘူးဆိုလို့ရှင
akhirat ma khan ya raw da ha sin ne twun twun mu ye imadan su ywa de no a sin ta khu be phit naw de ta khu wa ba le so raw chan da la bi jwe wa la bi ausa shi la bi so yin shariat taya daw ga pe de naw tha taung wa taya ta khu ga ba le zakat so de taung phit zakat thau ga no zakat thau ga no da ha jwe wa de du chan da de du pye le de du de lou ko lou wa me a lou ta khu phit ari chain ma le sin ne twun twun mu imadan mya de du ga နာမျိုးစရာကြီးငါပတ်စံလေးနော်ငါဒီပတ်စံလေးရှာဖို့တရက်တရက်မနေ့တုန်းကကြံခဲ့ရအခုကြတော့လူတယောက်ကိုဗလိုင်းကြီးဒီလိုကြီးပေးလိုက်ရမှာနာမျိုးစရာကြီးမထုတ်ချင်တော့နော်မထုတ်ချင်ဘူးမထုတ်ချင်ဘူးနောက်ဆုံးမထုတ်ဖြစ်သွားဘူးနော်အဲ့ဒါဆိုရင် तू ဘာဖြစ်သွားပြီလဲအပြစ်ကျူးလွန်နေသူဖြစ်သွားပြီနော် तू ကိုယ်နဲ့ကားဖြစ်သွားပြီ तू ဒုနီယာရဲ့တတ်တမ်းမှာအဲ့ဒီဇကာကဲအကျွေးတွေကို तू မထုတ်ခဲ့ဘူးမနက်ဖြန်အာခီရတ်မှာဇကာမထုတ်တဲ့အပြစ် तू ခံရတော့လေးစားအတယ်မိတ်ဆိတ်နေနှောင်းများခင်ဗျာဒီတော့စင်းနဲ့တွန့်တုံမှုအင်မတန်များသွားတဲ့အခါကျတော့ရှရီယတ်ကပေးထားတဲ့တောင်းဝန်ဝတ္တရားတွေကိုပါသူပြက်ကွက်သွားတယ်အဲ့ဒီတော့သူ့အတွက်သူ့ရဲ့ဥစ္စာဟာကောင်းခြင်းမဟုတ်တော့ဘူးသူ့အတွက်သူ့ရဲ့ဥစ္စာဟာဆိုးခြင်းဖြစ်သွားပြီဘာကြောင့်လဲဒီနေ့ကျွန်တော်တို့ဒုနီယာမှာစင်းနဲ့တွန့်တုံပြီးတော့ကျွန်တော်တို့ဥစ္စာကိုစုထားနော်စင်းနဲ့တွန့်တူတယ်နော်ရှိရဲ့သားနဲ့စင်းနဲ့တွန့်တူတယ်စင်းနဲ့တွန့်တူပြီးတော့ကိုယ့်ရဲ့ bank account မှာကိုယ့်ရဲ့စုထားတဲ့မိခင်တက်တာမှာဘလောက်များသွားပြီလဲဘလောက်ရှိသွားပြီလဲအဲ့ဒါကိုကြည့်ကြည့်ပြီးတာယာနေတယ်ဒါဟာဒုနီယာဖြစ်တယ်မနက်ဖြန်အာခီရတ်မှာဘလို့ဖြစ်မှာလဲဟာဒီသ်တော်မှာလာရှိတယ်ကဘရဲမှာနော်ကျွန်တော်တို့သိသွားရင်ကဘရဲမှာကဘရဲမှာအင်မတန်ကြီးတဲ့မြွေကြီးတစ်ကောင်ကကျွန်တော်တို့ခန္ဓာကိုယ်တစ်ခုလုံးကိုပတ်ပြီးတော့ကျွန်တော်တို့ကိုပေါက်တယ်။နော်ခန္ဓာကိုယ်တစ်ခုလုံးကိုရှစ်ပတ်ပြီးတော့သူကျွန်တော်တို့ကိုပေါက်မယ်။ပေါက်တဲ့အချိန်မှာလေအဲ့ဒီမြွေကဒီလိုပျော့ပျော့ပြီးပေါက်မှာအနာကန်ဇူကာအနာမာလူကာငါဟာမင်းရဲ့စီးစိမ်မင်းရဲ့ခဇာနာမင်းအင်မတန်ချစ်ပြီးမြန်နိုးပြီးသိမ့်ထားတဲ့မိကန်တစ်တာအသေးကဟာဒီဟာအဲ့ဒါငါပဲ။အနမာလူကမင်းအင်မတန်မကိုပဲမမမောမောစူဆောင်းခဲ့တဲ့ပတ်စံလေးဥစ္စာတွေအဲ့ဒါငါပဲဆိုပြီးတော့အဲ့ဒီမွေကအဲ့ဒီလိုပျော့ပျော့ပြီးတော့အဲ့ဒီလူကိုပေါက်လေးစားအတယ်မိတ်ဆေနေနှောင်းများခင်ဗျာဒုနီယာမှာဒီပစ္စည်းဥစ္စာကိုနှမျောလွန်အားကြည့်လို့မမောလွန်အားကြည့်လို့အင်မတန်စင်းနဲ့တွန့်တူပြီးတော့ကျွန်တော်တို့မျက်စိအရှိကနေအပြုံးမခံနိုင်အောင်ထားပြီးတော့ကျွန်တော်တို့သိမ့်ထားခဲ့တယ်အဲ့ဒီဥစ္စာကပဲမနက်ဖြန်ကဘတဲမှာမွေးတဏ္ဍပြန်ပြီးတော့ကျွန်တော်တို့စီရောက်လာမယ်ရောက်လာပြီးတော့ကျွန်တော်တို့ကိုဒါငါ့ကွမင်းရဲ့စီးစိမ်တွေငါ့ကွမင်းရဲ့ဥစ္စာတွေငါ့ကွမင်းရဲ့ဗန်ထဲကယရနာတိုက်တွေလို့ပြောပ
ပြီးတော့ကျွန်တော်တို့ကိုပြန်ပြီးအပေါက်မှာအသာပေးမှာဒီဥစ္စာပဲလေးစားအတယ်မိတ်ဆွေညီနောင်များခင်များဒါကြောင့်ကျွန်တော်တို့မှတ်ထားပါဇကာတ်မထုတ်ဘဲနဲ့ဟတ်မလုတ်ဘဲနဲ့အလရှိမတ်သခင်ပေးထားတဲ့တောင်းဝတ်တရားတွေကိုပြတ်ကွက်ပြီးပူရှံလာတဲ့ပတ်စံဟာအဲ့ဒါမနက်ဖြန်အာခီရတ်ကံဝီတကောင်ပဲ မနက်ဖြန်ကဘာရေကမွေးတကောင်ပဲဇကာတ်မထုတ်ဘဲနဲ့စူးလိုက်တဲ့ပတ်စံအဲ့ဒီပတ်စံတွေဘလောက်များလာလဲမနက်ဖြန်ကဘာရေကအသာပလာပြီးမဲ့မွေးလဲအဲ့ဒီလောက်ကြီးလာပြီလို့ကျွန်တော်တို့မှတ်ထားလိုက်ပါလေးစားအတယ်မိတ်ဆွေညီနောင်များခင်များဒါကြောင့်တော့လူတယောက်ကစိတ်နဲ့တွန့်တုံမှုတွေများလာပြီးတော့ဒီအဆင့်ကိုရောက်သွားတယ်အလပ်ပေးထားတဲ့ဒီတောင်းဝန်တွေကိုပြတ်ကွက်သွားပြီဆိုလို့ရှိရင်တော့သူ့ရ
ော်ဇကာထုတ်တယ်အခုသိမ့်မချခင်ကျွန်တော်တို့ဇကာတည်ပေးရမယ်အချိန်တစ်ခုကိုရောက်လာနော်ဒီတော့တော်တော်များများလူတွေရှိတယ်နော်ဇကာတော့ထုတ်တယ်ဒါပေမဲ့စနစ်တကျမထုတ်စနစ်တကျမထုတ်ဒီတော့ဇကာထုတ်တဲ့နေရာမှာစနစ်တကျထုတ်ဖို့လိုအပ်အထူးသဖြင့်ကျွန်တော်တို့ရန်ကုန်မြို့မှာရှိတဲ့မိတ်ဆွေတွေနော်ဒီတိုင်းပဲဒီပတ်ဝန်းကျင်မှာရှိတဲ့မိတ်ဆွေတွေအများစုဆိုင်သမားတွေဖြစ်နော်ဆိုင်သမားတွေဖြစ်တဲ့အပေါ်မှာပို့ပြီးတော့ဇကာတ်နဲ့ပတ်သက်ပြီးကျွန်တော်တို့စနစ်တကျတွက်ချက်ကိုလိုအပ်သေးတယ်ဒီနေ့အများကြီးလူတွေကဇကာတ်ထုတ်တဲ့အခါမှာခံမှန်းကြီးတစ်ခုနဲ့ပဲဥမာဖြစ်သူသတ်မှတ်ထားတယ်နှစ်တိုင်း10သိန်းဇကာတ်ထုတ်တယ်သူဘာမှသူတွက်ချက်မနေတော့ရှိတဲ့ပစ္စည်းတွေအားလုံးကိုလည်းသူရေတွက်မနေတော့ဘလောက်ရှိလဲလဲသူမစစ်စေးနေတော့မနစ်ကလည်း10သိန်းဒီနေ့10သိန်းပဲထုတ်လိုက်မယ်ကွာမနစ်က30ထုတ်တယ်ဒီနေ့30ဇကာတ်ထုတ်မယ်ကွာမနစ်ကလည်း30ဒီနေ့30ပဲထုတ်လိုက်မယ်ကွာအဲ့ဒီလိုထုတ်တာအဲ့ဒါမရအောင်နော်ကျွန်တော်တို့စနစ်တကျတွက်ချက်ပြီးထုတ်တာနော်မနစ်ကတော့မှန်တယ်ကျွန်တော်တို့30ထုတ်လိုက်တယ်ဇကာဒီနေ့ပြောလို့မရဘူး30ထပ်ပူပြီးထုတ်ရင်လည်းထုတ်ရနိုင်တယ်ဒီတော့ဇကာတ်ယာဒီရောက်လာပြီးဇကာတ်အချိန်ရောက်လာပြီးဆိုလို့ရှိရင်ကျွန်တော်တို့စနစ်တကျတွက်ချက်ပြီးဇကာတ်ထုတ်ကဒီတော့ဇကာတ်အချိန်ဆိုတာဘေးအချိန်လဲနော်ဇကာတ်အချိန်ဟာလူတိုင်းလူတိုင်းမှာတတ်မှတ်ထားတဲ့ရက်တရက်ရှိကိုရှိရနော်လူတိုင်းလူတိုင်းမှာကျွန်တော်တို့ဒီလိုအပေါ်ယံတတ်မှတ်လို့မရဘူးအဲ့ဒါကိုလည်းပဲစနစ်တကျတတ်မှတ်ကနော်ဘေးရက်ဇကာတ်ကဲကျွန်တော်တို့ဇကာတ်တွက်ချက်မဲ့ရက်တစ်နှစ်မှာတစ်ရက်ကျွန်တော်တို့တတ်မှတ်တာရဥမာဖြစ်တချို့လူရှာဘန်တရက်နေဆိုရင်သူဇကာထုတ်တယ်။နော်တချို့လူရှာဘန်15ဆိုသူဇကာထုတ်တယ်။တချို့လူရမ်ဇန်တရက်ဆိုရင်သူဇကာထုတ်တယ်။အဲ့ဒီလိုတိတိကျကျသတ်မှတ်တဲ့ရက်ကျွန်တော်တို့မှာရှိရ။တိတိကျကျကျွန်တော်တို့ဇကာထုတ်မဲ့ရက်နော်ရမ်ဇန်တရက်လားရှာဘန်တရက်လားရှာဘန်15ရက်လားရက်တစ်ခုကိုတိတိကျကျကျွန်တော်တို့သတ်မှတ်ထားရ။ဘာကြောင့်ရက်သတ်မှတ်ဖို့လိုအပ်တာလဲ။နော်ဒီတော့ကျွန်တော်တို့ကနှစ်တစ်နှစ်အတွင်းထဲမှာနော်များသောအားဖြင့်နော်မိတ်ဆွေအများစုဇကာတ်ထုတ်နေတဲ့သူအများစုကနော်အရင်နှစ်တွေကလည်းထုတ်ပြီးသားသူတွေကြီးပဲနော်ဒီတော့လူတစ်ယောက်ကအရင်နှစ်ကလည်းဇကာတ်ထုတ်ထားတယ်နှစ်စဉ်နှစ်တိုင်းဇကာတ်ထုတ်နေတဲ့သူတယောက်အတွက်ကနှစ်တစ်နှစ်အတွင်းထဲမှာဝင်နေတယ်ထွက်နေတယ်ပတ်စံတွေကအဲ့ဒီဝင်နေထွက်နေတဲ့ပတ်စံတွေအပေါ်မှာအဓိကမမူတည်ဘူးဘယ်အပေါ်အဓိကမူတည်လဲသူတတ်မှတ်ထားတဲ့ရက်သူနှစ်စဉ်နှစ်တိုင်းဇကာတ်ပေးဖို့တွက်ချက်တဲ့ရက်ရောက်လာပြီဆိုရင်အဲ့ဒီရက်မှာသူစီမှာဘလောက်ရှိလဲအဲ့ဒီအပေါ်မှာမူတည်တယ်။ဥမာအဖြစ်နော်ကျွန်တော်တို့ဥမာအဖြစ်ရှာဗန်လတရက်နေ့နော်တချို့ရှဗီဘာရာကိုအဲ့ဒီရက်ကိုသတ်မှတ်တယ်ဇကာတ်ထုတ်ဖို့တွက်ချက်တဲ့ရက်အဖြစ်ထားပါတော့ဘေးရက်ပဲဖြစ်ဖြစ်ဥမာအဖြစ်လူတစ်ယောက်ကရှာဗန်လ15ရက်နေ့ကိုသူဇကာတ်တွက်ချက်တဲ့ရက်လို့သူသတ်မှတ်ထား။ဒီတော့သူရှာဗန်15ရက်နေ့ရောက်ပြီဆိုလို့ရှိရင်သူတွက်လိုက်တော့ငါစီမှာရှိတဲ့ပစ္စည်းဥစ္စာတွေနော်ဘယ်လောက်ရှိလဲနော်ဘန်ထဲမှာရှိတဲ့ပတ်စံဘယ်လောက်ရှိလဲနော်အိမ်ရဲ့ဗီဒိုထဲမှာတင်ထားတဲ့ပတ်စံဘယ်လောက်ရှိလဲဒီတိုင်းပဲရွှေတုံးငွေတုံးတွေကိုဝယ်ပြီးစုထားတာဘယ်လောက်ရှိလဲနော်အဲ့ဒါတွေအားလုံးကိုစနစ်တကျစာရွက်တစ်ရွက်မှာထည့်ရေးတခုမှကြံသွားသေးတယ်နော်ဗန်ထဲမှာရှိတဲ့ပတ်စံဒီဘက်ဗန်ပတ်စံလည်းမကြံသေးနဲ့ခုဘက်ဗန်ကပတ်စံလည်းမကြံသေးနဲ့လူတယောက်ကိုခဏပေးထားတဲ့ပတ်စံလည်းမကြံသေးနဲ့လူတယောက်မှာ share ထည့်ထားတဲ့ပတ်စံလည်းမကြံသေးနဲ့အဲ့ဒါတွေအားလုံးကိုကျွန်တော်တို့နော် list တစ်ခုမှာချရေးအဲချရေးပြီးတော့ရင်နောက်ထပ်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ sign ဖွင့်ထားတယ်ဆိုရင် sign ထဲမှာရှိတဲ့ရောင်းကုန်ပစ္စည်းတွေအားလုံးကိုလည်းကျွန်တော်တို့စနစ်တကျရည်ပြီးတော့တွက်ချက်ငါ sign မှာရောင်းကုန်ပစ္စည်းစုစုပေါင်းဘယ်နှခုရှိလဲနော်အမေဘယ်နှခုရှိလဲနော် amount အားဖြင့်ဘယ်လောက်ပမာဏရှိလဲအဲ့ဒါတွေအားလုံးကိုကျွန်တော်တို့ရှိနော်ဒီလိုခံမှန်းချက်နဲ့မသွားနဲ့ငါဆိုင်မှာတော့ခံမှန်းချက်300ဘူးလောက်တော့အဲထဲမှာပစ္စည်းရှိမှာပေါ့ခံမှန်းချက်နဲ့သွားလို့မရ
200 ဘူးလောက်တော့ရှိမှာပေါ့900ဘူးလောက်တော့ရှိမှာပေါ့ခမန်းချီနဲ့မသွားရတော့ကျွန်တော်တို့စနစ်တကျကြီးပါဘေးပစ္စည်းဘယ်နှခုရှိတယ်ဘေးပစ္စည်းဘယ်နှခုရှိတယ်ဒီတော့အဲ့ဒီနေ့မှာကျွန်တော်စီမှာပိုင်ဆိုင်မှုဘယ်လောက်ရှိလဲအဲ့ဒါကိုတွက်ချက်လိုက်တော့တွက်ချက်တဲ့နေရာမှာလေတော့ဥမာဖြစ်ရှာဗန်15ရက်နေ့မှာကျွန်တော်ဇကတ်တွက်တယ်ဆိုရင်14ရက်နေ့ရမှာဝင်လာတဲ့ပစ္စည်းကိုလည်းထည့်တွက်ရနော်ရှာဘန်73ရက်နေ့မှာဝင်လာတဲ့ပစ္စည်းကိုလည်းထည့်တွက်ရနော်ဒီပစ္စည်းတော့ထားလိုက်ပါကွာမနေ့ကမှဝင်ထားတာငါထည့်တွက်မနေတော့ပါဘူးနော်ဒီပစ္စည်းတွေတော့ဒီပတ်စံတွေတော့မနေ့ကမှရောက်လာတာငါထည့်တွက်မနေတော့ပါဘူးအဲ့ဒီလိုမဟုတ်ရက်တည့်ရက်သတ်မှတ်ထားအဲ့ဒီရက်ကိုကိုယ့်လက်ထဲမှာဘယ်လောက်ရှိနေလဲရှိသမျှအကုန်ကိုဇကာတ်ကိစ္စရေးထဲမှာထည့်တွက်ပြီးတော့အဲ့ဒီတဲကနေပူရှန်နဲ့ပစ္စည်းဇကတ်ထုံးရမယ့်ပစ္စည်းတွေအားလုံးကလစ်ကိုပေါင်းလိုက်ပေါင်းပြီးွားတဲ့အခါအပုံ40ပုံတစ်ပုံကိုတွက်ချက်လိုက်တဲ့အခါကျွန်တော်တို့အဖြေတစ်ခုရလာမယ်ဟာဒီနေ့ငါ360ဇကတ်ထုတ်ကြမယ်လို့ဆိုရင်320ဇကတ်ထုတ်ရမယ်330ဇကတ်ထုတ်ရမယ်လစ်တစ်ခုထွက်လာပြီးအဖြေတစ်ခုထွက်လာဒီတော့အဲ့ဒီနေ့မှာပဲအဲ့ဒီအဖြေကိုကျွန်တော်တို့ဥမာအဖြေ360အဖြေထွက်လာတယ်အဲ့360ပတ်ဆောင်ဖယ်ထားလိုက်တော့တခါတဲ့390ထွက်လာတဲ့အဲ့390ပတ်ဆောင်ကိုတခါတည်းဖယ်ထားလိုက်တော့ဖယ်ထားလိုက်ဖယ်ပြီးတော့ကျွန်တော်တို့ရမ်ဇန်တလလုံးပဲဖြစ်ဖြစ်နောက်ရက်တွေမှာဖြည်းဖြည်းချင်းဇကတ်ပေးရမယ့်သူတွေကိုခေါ်ပြီးကျွန်တော်တို့ပေးလိုက်အဲ့ဒီပုံစံမျိုးနဲ့ကျွန်တော်တို့ဇကတ်ထုတ်ကကျွန်တော်တို့ခမန်းချီတွေနဲ့မသွားရတော့တော်တော်များများကခမန်းချီတွေနဲ့သွားနေတာကအဲ့ဒါနံပါတ်1အမှားပဲတော့ကျွန်တော်တို့ရဲ့စိတ်ဆိုတာကအမြဲမကောင်းတဲ့ဘက်ကိုပဲသူဦးစားပေးတယ်တော့စိတ်ကဗီဇတဘာဝကူကကစီနေတဲ့ဒီတော့ခမန်းချီနဲ့သွားမယ်ဆိုရင်ဆိုင်မှာရှိနေတဲ့ရောင်းကုန်ပစ္စည်းကအမှန်တကယ်300ဘူးလောက်ရှိနေတာဒါမဲ့စိတ်ကပြောနေတယ်ဟေး300ဘူးမရှိတော့ပါဘူးကွာ200ဘူးပဲမင်း200ဘူးပဲထည့်တော့စိတ်ကအမြဲတမ်းအနည်းဘက်ကိုပဲပြောနေမှာပဲတော့အဲ့ဒီအတွက်ကျွန်တော်တို့ကစိတ်ကမှန်းချီနဲ့မသွားနဲ့တော့တိတိကျကျကျွန်တော်တို့ရည်တွက်ပြီးတော့မှဇကာတ်ဘယ်လောက်ထုတ်ရမလဲဆိုတာသတ်မှတ်ထားတဲ့ရက်တရက်မှာကျွန်တော်တို့အပိဖယ်လိုက်နော်အဲ့ဒီအပိဖယ်လိုက်အဲ့ဒီနေ့ကိုကျွန်တော်တို့တွက်ချက်လိုက်ပြီနော်အဲ့ဒီနေ့မှာဘလောက်အဖြေရလာလဲအဲ့ဒီအဖြေဒီတာကျွန်တော်တို့ဒီနှစ်အတွက်ပေးရမယ့်ဇကာတ်ပတ်စံပဲနော်နှစ်တိုင်းရက်တရက်ပုံတည်သတ်မှတ်ထားပါရက်တရက်ပုံတည်မရှိတဲ့သူတယောက်ကဇဝေဇဝါဖြစ်သွားတတ်နော်ဥမာဖြစ်နော်လူတယောက်မှာရက်တရက်ပုံမှန်မရှိတဲ့အခါ तू ကဂျုံလူပဲရမ်ဇန်မှာဂျုံရင်ပြီးတယ်ရှာဘန်မှာဂျုံရင်ပြီးတယ်ဒီခါ तू မှာရှိစဉ်နောက်စဉ်ဝင်လာတဲ့ပတ်စံတွေကိုပြီးရကောင်းတို့လို့မပြီးရကောင်းတို့ဖြစ်တတ်နော်ဟာဒီပတ်စံမနေ့ကပဲဝင်လာတယ်ပြီးရမလားငါလွန်ခဲ့တဲ့တပတ်အရင်နေ့ကတော့ဇကတ်ထုတ်နေတာဟာဒီပတ်စံကမနေ့ပြန်ဝင်ဖို့ရှိနေတယ်ပြီးရမလားဒီတော့ရက်တရက်မရှိရင်နော်ဇကတ်တွက်ချက်ရခတ်သွားတတ်တယ်ဒီတော့ရက်တရက်သတ်မှတ်ထားဇကတ်ပြီးရမယ်ပြီးမယ်ရက်အဲ့ဒီရက်တရက်သတ်မှတ်ပြီးတော့ကျွန်တော်တို့စနစ်တကျတွက်ချက်ပြီးတော့ဇကတ်ပြီးမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဇကာတ်တွေတိတိကျကျကျွန်တော်တို့ဇကာတ်ထုတ်နိုင်ပါလိမ့်ဒါအင်တန်အရေးကြီးပါတယ်ဒါကြောင့်ကျွန်တော်တို့ခမန်းကြီးတွေနဲ့မှန်းဆချက်တွေနဲ့ဇကာတ်ကိုမထုတ်လိုက်ပါနဲ့ဒီတော့နော်အများစုကနော်ဒီလိုပုံစံဖြစ်နေတယ်ခမန်းပြီးထုတ်လိုက်မနစ်ကဘလောက်ထုတ်လဲအဲ့ဒီလောက်ထုတ်လိုက်မယ်စနစ်တကျမရေတွက်ဘူးဆိုလို့ရှိရင်ဒါကျွန်တော်တို့နော်ဇကာတ်ထုတ်တဲ့အတိုင်းအတာမပြည့်မီဘူးညော့သွားမယ်ဆိုရင်အဲ့ဒီရဲ့ကုနာကိုကျွန်တော်တို့ခံရမှာဖြစ်ဒီတိုင်းပဲနော်ဇကာထုတ်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတခါတခါဒီလိုလဲပေါ်တတ်တယ်ဒီပစ္စည်းဇကာထိုက်လားမထိုက်လားဇဝေဇဝါဖြစ်နော်ဒီပစ္စံနဲ့ပတ်သက်ပြီးဇကာထုတ်ရမလားမထုတ်ရမလားဇဝေဇဝါဖြစ်နေတယ်အဲ့ဒီအချိန်မျိုးမှာလဲကျွန်တော်တို့ကိုယ့်ဟာကိုယ်ဖတ်တော်မထုတ်လိုက်နဲ့ဟာဒါတော့မထုတ်ရပါဘူးကွာဒါတော့ထုတ်လိုက်မယ်ကွာမဟုတ်ကျွန်တော်တို့အာလင်သာသနာပညာရှင်တွေကိုပြောပြပြီးမေးရမယ်ကျွန်တော်မှဒီလိုပတ်စံရှိတယ်ဒီလိုလုပ်ငန်းရှိတယ်ဒီလိုစက်ယုံရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးဇကာဘလို့ပေးရမလဲတိတိကျကျကျွန်တော်တို့မီးမြန်ပြီးတော့လုပ်ကြမယ်ဒီစားအတဲမိတ်ဆေဒီနောက်များခင်ဗျာဒီတော့ဇကာပတ်စံဇကာထုတ်ရမယ်ပတ်စံဒီကျွန်တော်တို့ဟာဒါဝါချစ်လုံးထုတ်ကိုထုတ်ခမယ်ပေးကိုပေးရမယ်ပတ်စံဖြစ်ဒီတော့ဒီပတ်စံမှာကျွန်တော်တို့ပူဝါတာကပြဿနာမရှိပေမဲ့ယော့နေသွားရင်ကျွန်တော်တို့ဒါခုနရှိတယ်ဒီတော့မယော့နေသွားအောင်ကျွန်တော်တို့ထုတ်လိုက်တဲ့ဇကာတ်ကနော်အလရှိမတ်သခင်နော်သတ်မှတ်ထားတဲ့သတ်မှတ်ချက်ထက်မယော့နေသွားအောင်ကျွန်တော်တို့အင်မတန်သတိပြုရမယ်အဲ့ဒီအတွက်ဇကာတ်တွေကိုစနစ်တကျထုတ်ဖို့လိုအပ်န
ော်ဒီတော့နော်စင်းနဲ့တွန့်တုံမှုကကျွန်တော်တို့ကိုဇကာတ်နဲ့ပဲထုတ်အောင်လုံဆောင်နေမှာပဲဒါလောက်ပဲထုတ်လိုက်ပါကွာဒါလောက်ထုတ်လိုက်ရင်ရပြီပါကွာဒါလောက်တောင်လှူလိုက်ရင်ဒါလောက်ဆိုတော်ပါပြီကွာအဲ့ဒီလိုမဟုတ်စနစ်တကျကျွန်တော်တို့ထုတ်ကြမယ်လိစာအတန်မိတ်ဆွေညီနောင်များခင်ဗျာဇကာတ်နဲ့ပတ်သက်ပြီးပြောရင်လည်းဇကာတ်ကိုပေးတဲ့နေရာမှာလေကျွန်တော်တို့မှာတောင်းဝန်ရှိတယ်ဇကာတ်ထိုက်တဲ့သူစီကိုပေးဖို့တောင်းဝန်ရှိနော်ဇကာတ်ထိုက်တဲ့သူရှာမတွေ့ရင်ရှာရှာပြီးလိုက်ပေးရလွယ်လွယ်ကူကူနဲ့မတွေ့နိုင်ရင်ဒုက္ခခံရှာရှာပြီးတော့လိုက်ပေးရဘာဖြစ်လို့လဲဇကာတ်ကပတ်စံဟာဇကာတ်စားထိုက်တဲ့သူရဲ့လက်ထဲကိုရောက်မှကျွန်တော်တို့ပေးလိုက်တဲ့ဇကာတ်ပိုင်မှာဖြစ်အခုကအဲ့ဒီလိုမဟုတ်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာနော်လာတဲ့ဇကာတ်တောင်းတဲ့သူတွေများနေတယ်သူရဲ့အတွင်းထဲမှာဘယ်လောက်ရှိလဲကျွန်တော်တို့သိတာမှမဟုတ်တာနော်သူအိမ်မှာသူပတ်စံ5သိန်း6သိန်းစုထားတယ်စုပြီးတော့သူအပြင်မှာပတ်ပြီးဇကာတ်တောင်းနေ5သိန်း6သိန်းပတ်စံစုထားတဲ့သူဇကာတ်စားလို့မတိုက်တော့လေးစားတဲ့မိစေညီနောင်များခင်ဗျာဒီတော့လူတယောက်ကသူ့အတွင်းထဲမှာဘလောက်ရှိနေလဲကျွန်တော်တို့ဘာမှမမေ့ရရမသိပဲနဲ့နော်သူ့ကိုအပေါ်ယံကြည့်ပြီးဟာအင်းကြီးနိုးနေတာပဲကွာနော်ကြည့်ရတာအစင်းရဲ့မဲ့ပုံပါပဲကွာလွယ်လွယ်လေးဇကာတ်ပေးလိုက်လို့မရဒီတော့ဇကာတ်စားထိုက်တဲ့သူကိုကျွန်တော်တို့စနစ်တကျပေးမှကျွန်တော်တို့ရဲ့ဇကာတ်တွေပိုင်မှာဖြစ်ပါတယ်လေးစားတဲ့မိစေညီနောင်များခင်ဗျာဒါကြောင့်နော်ကျွန်တော်တို့နော်ဇကာတ်ကိုစနစ်တကျတတ်ချက်ပြီးတော့ထုတ်ဖို့လိုအပ်ပါတယ်နောက်တစ်ခုကပါလဲဆိုတော့ဒါကကျွန်တော်တို့အပေါ်မှာရှရီအတ်တရားတော်ကချင်းမြထားတဲ့ဝါဂျစ်တောင်းဝန်တွေတဲ့ကနော်မဖြစ်မနေပေးရမယ့်တောင်းဝန်တွေတဲ့ကဇကာတ်ဆိုတဲ့တောင်းဝန်တစ်ခုရှိတယ်ဇကာတ်ကပိုက်ဆံရှိတယ်ဟတ်လုဟတ်အချင်းကြလိုက်ရင်ဟတ်လုရမယ့်ပိုက်ဆံရှိတယ်နောက်တစ်ခုလည်းရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ရှရီအတ်တရားတော်ကခင်ပွန်းတဲ့အပေါ်မှာတောင်းဝန်ပေးထားတယ်ကိုယ့်ရဲ့ဇနီးကိုယ့်ရဲ့မိသားစုအပေါ်မှာသုံးဆွဲဖို့အဲ့ဒါလည်းပဲဝါဂျစ်ဖြစ်အဲ့ဒါလည်းပဲဝါဂျစ်ဖြစ်နော်လူတယောက်ဥစ္စာရှိလာပြီဆိုလို့ရှင်နော်ကိုယ့်ရဲ့ဥစ္စာရှိမှုနဲ့ကန့်ညီတဲ့သုံးဆွဲမှုမျိုးလုပ်ဖို့လိုအပ်နော်ကံမြတ်ကိုမှတော့အများကြီးရှိတယ်ဒါပေမဲ့မိသားစုကိုပေးတဲ့နေရာမှာနည်းနည်းပဲပေးတယ်အင်မတန်စီနဲ့တွန့်တူပြီးတော့ပေးတယ်မလောက်မငပေးတယ်အဲ့ဒါလေးပဲကျွန်တော်တို့မစင်းနဲ့မတွန့်တူသိတဲ့ကိစ္စတစ်ခုပဲနော်ကို့မှာဘလောက်ရှိလဲကို့ကိုအလရှင်မြတ်သခင်ဘလောက်ချင်းမြထားလဲချင်းမြထားတဲ့အတိုင်းအတာနဲ့ကန့်ညီတဲ့ပေးတဲ့နှုံးထားကိုကျွန်တော်တို့တတ်မှတ်ရလေးစားအတယ်မိတ်ဆွေညီနောင်များခင်ဗျာကိုကအများကြီးကိုမှဝင်ငွေရှိတယ်ပေးတာကနက်နေလေးမိသားစုအပေါ်မှာသုံးတာကနက်နေလေးအဲနောက်လူတယောက်ကသူ့မှာနက်နေပဲဝင်ငွေရှိတယ်သူလည်းပဲတစ်လောက်သုံးတယ်ဆိုရင်ဒါကျွန်တော်နော်တောင်းဝန်ပို့ရမှုတစ်ခုဖြစ်သွားလေးစားအတယ်မိတ်ဆွေညီနောင်များခင်ဗျာနောက်တစ်ခုမှတ်ထားပါနော်မိသားစုအပေါ်မှာသုံးဆွဲတယ်ဆိုတဲ့ပတ်စံဟာလည်းပဲကျွန်တော်တို့ဒီလိုမထင်နဲ့ဟာဒါငါပေးရမှာငါချွေးထားလို့သူတို့စားနေရတာဒီလိုမဟုတ်ဒါလေးပဲကျွန်တော်တို့ဆော်ဝါးပြမယ်အကြောင်းကံတစ်ခုပဲတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဆန်ကဟာဒီစ်တော်မှာဒီလောက်အတိအမိတ်ရှိထားတယ်ကိုယ့်ရဲ့ဇနီးကိုထမင်းလုံးတစ်လုံးခွန့်ထည့်ပြီးကျွေးရင်တော့မှဆော်ဝါးပြတယ်ဆိုရင်ကိုရှာတဲ့ပတ်စံနဲ့သူတို့ကိုကျွေးမွေးနေတာကိုရှာတဲ့ပတ်စံနဲ့ချက်ပြုတ်ခိုင်းနေတာကျွန်တော်တို့အတွက်အင်မတန်မှကိုပဲဒါဆော်ဝါးပြမယ်ကိစ္စဒီတော့မိသားစုအတွက်သုံးလိုက်တဲ့တပြားဟာလေကျွန်တော်တို့မထင်နဲ့အလကားပါကွာဒီလိုကိုချွေးပြီးဘာရမှာလဲအဲ့ဒီလိုမဟုတ်အဲ့ဒီလိုသုံးဆွဲတဲ့တစ်ချက်တိုင်းပါလေကျွန်တော်တို့ရဲ့ငွေတွေအပေါ်မှာလေကျွန်တော်တို့အပေါ်မှာဆော်ဝါးရှိတယ်အလရှင်မြတ်သခင်အဲ့ဒီအတွက်လေပဲကျွန်တော်တို့ကိုဆော်ဝါးတင်ရေးမှတ်ပေးမှာဖြစ်တယ်နောက်ထပ်တစ်ခုကပါလဲဆိုတော့နောက်ထပ်သုံးဆွဲရမယ့်နေရာတစ်ခုကပါလဲဆိုတော့ကျွန်တော်တို့မှာမိဘရှိတယ်မိဘကနော်မရှာနိုင်တော့ဘူးမဖွေနိုင်တော့နော်မိဘမရှာနိုင်တော့တဲ့အချိန်မိဘမှာလိုအပ်ချက်တွေဖြစ်လာပြီပူပူရှာရှာပတ်စံစူဆောင်ထားတာလေမရှိနော်အဲ့ဒီလိုအခြေအနေမျိုးမှာဆိုရင်အဲ့ဒီမိဘအပေါ်မှာသားသမီးကမိဘရဲ့စားဝတ်နေရေးကိုတောင်းဝန်ယူဖို့လဲဝါချစ်တောင်းဝန်ဖြစ်တယ်ဝါချစ်တောင်းဝန်ဖြစ်မိဘကိုပေးရနော်ကျွန်တော်တို့ဒီလိုမတတ်မှတ်နဲ့ဟာမိဘတော့တောင်းမရှိပါဘူးကွာငါတို့နိုင်တလောက်ပဲပေးမယ်မနိုင်မပေးဘူးအဲ့ဒီလိုမဟုတ်အေးမိဘမှာသူ့မှာဥစ္စာပစ္စည်းရှိတယ်နော်သူ့စားဝတ်နေရေးမပူရဘူးဆိုရင်တော့တမျိုးပေါ့ဟောမိဘရဲ့စားဝတ်နေရေးပူပန်နေရမလောက်ငောက်ဒီတိုင်းပဲမိဘရဲ့ကျန်းမာရေးစရိတ်တွေလိုအပ်လာပြီနော်လုံလုံလောက်လောက်ပတ်စံသုံးဆွဲဖို့မရှိဘူးအဲ့ဒီအခြေအနေမျိုးမှာကျွန်တော်တို့သားသမီးတိုင်းအတွက်မိဘကိုအဲ့ဒီအချိန်လေးမျိုးမှာမိဘလောက်ငါတယ်လုံလောက်တယ်ပတ်စံပေးဖို့အတွက်အဲဒါရှရီယတ်တရားတော်ရကျွန်တော်တို့အပေါ်မှာဝါဂျစ်တောင်းဝန်တရားဖြစ်ပါတယ်လိစာတဲ့မိစင်ကြီးနောင်များခင်ဗျာ
နောက်ထပ်တစ်ခုကနော်လူတယောက်ကကောင်းပြီးရှရီယတ်ကပေးထားတဲ့ဝါဂျစ်တာဝန်တွေကိုသူကြည့်တယ်နော်ရှရီယတ်တရားတော်ကသူ့ကိုဇကာတ်ထုတ်ခိုင်းတယ်သူဇကာတ်ပေးတယ်ဟတ်လုတ်ခိုင်းတယ်ဟတ်လုတ်တယ်နော်ဇနီးသားမီးကိုရှာကျွေးခိုင်းတယ်ရှာကျွေးတယ်မိဘကိုပေးခိုင်းတယ်ပေးတယ်ဒီတော့ရှရီယတ်ကပေးထားတဲ့ဝါဂျစ်တာဝန်တိုင်းတာဝန်တိုင်းကိုတော့သူချိန်ပုံသွားပြီအဲ့ဒါနဲ့ကိုသူလု
ရှိသောဒကာယီဝါဂျေပါဆိုတာဥပမာအဖြစ်ဇကတ်ထိုက်တဲ့သူဇကတ်ပေးဖို့တောင်းဝန်ရှိတဲ့သူဇကတ်ပေးတာအဲ့ဒါသောဒကာယီဝါဂျေပါပဲဒါကသူမဖြစ်မနေမလွဲမသာပေးကိုပေးရမယ်ပတ်စံရှောင်လွှဲလို့လုံးဝမရတဲ့ပတ်စံနောက်တစ်ခုကဘာလဲဆိုတော့သောဒကာယီနာဖီလာသောဒကာယီနာဖီလာဆိုတာမလုံမနေရမပေးမနေရတောင်းဝန်တော့မဟုတ်သူပေးမဲ့သူပေးမယ်ဆိုရင်သူဆဝပြနော်ပေးမယ်ဆိုရင်အင်မတန်ဒါကောင်းတဲ့အလုပ်ကိုလုပ်လိုက်တာဖြစ်အဲ့ဒါလေးပဲကျွန်တော်တို့လုပ်ဖို့လိုအပ်။နော်လူတယောက်ကကျွန်တော်ဇကတ်ထုတ်တာပဲဗျာ။ဒါဆိုရင်မလုံလောက်သေးဘူးလား။နောက်ထပ်နဖီလီဘာညာတွေတော့မပေးပါဘူး။အဲ့ဒီလိုလေးပဲမဖြစ်သေးဘူး။ဒါနဲ့ပတ်သက်ပြီးဟာဇတ်ပေါ်နာမုစတီတကီဥစမာနီဆဗကာပမာတစ်ခုပေးတယ်။လူတယောက်ကဇနီးအိမ်တော်ပြုတ်ထားတဲ့ကိုယ်ဇနီးကိုဈေးပိုးတော့ပုံမှန်ပေးတယ်။တခါမှသူကြံတဲ့ဝတ်တရားမကြည့်ဘူး။နော်ဇနီးနေမကောင်းဆေးကန်လိုက်မပြပေးဘူး။ဇနီးရဲ့အနာမှာဖလဲတကန်းမနေဘူး။ပြုံးပြီးတော့စကားမပြောဘူး။ဒါပေမဲ့သူပါတော့လုပ်လဲဈေးပိုးတော့ပုံမှန်ပေးတယ်။လူတွေကသူ့ကိုပေးတယ်ခင်ဗျာဇနီးဝတ်တရားကြည်လားဆိုတော့သူပြန်ဖြေတယ်ဈေးပိုးပုံမှန်ပေးနေတာပဲဗျာ။နောက်ပါလို့အပ်သေးလို့လေ။အဲ့ဒါဆိုရင်ဒီလူနဲ့ပတ်သက်ပြီးဒီလိုသတ်မှတ်လို့ရတယ်။ပေးကြတာမိမတော့ယူထားတယ်။ဒါပေမဲ့သူမချစ်ရှာဘူး။နော်အဲ့ဒီအတွက်သူဈေးဘိုးလောက်ပဲပေးတယ်ဂျန်နဲ့စရိတ်မတော့ဘူးအဲအဲ့ဒီလူမျိုးပဲတဲ့လူတယောက်ကနော်သူအလရှင်မြတ်သခင်ရဲ့လမ်းမှာမဖြစ်မနေပေးရမယ်ဇကာတ်ကိုဘာလို့ကိုပဲသူပေးတယ်ဂျန်နဲ့ဥစ္စာတွေသူမတုံးဘူးဂျန်နဲ့နဖီလ်ဘာမှမတုံးဘူးဆိုရင်သူ့ပုံသဏ္ဍာန်လည်းဒါအလရှင်မြတ်သခင်ကိုမချစ်ခြင်းရဲ့လက္ခဏာပဲဒီစားအတဲမိတ်ဆွေညီတော်များခင်ဗျာမချစ်လို့မလွေးတာတဲ့ဇကာတ်လောက်ပဲသူထုတ်တာဂျန်နဲ့နဖီလ်ဆဒကာနန်းနဲ့မှမပေးဘူးလေးစားအတဲမိတ်ဆွေနေတော်များခင်ဗျာဒီတော့ချစ်ချင်းရဲ့တောင်းဆိုမှုအလတ်ကိုချစ်တယ်နော်အစ္စလာမ်သာသနာဝင်စစ်မှန်တဲ့အီမတ်ရှင်ဖြစ်တယ်အဲ့ဒီလိုဆိုရင်ကျွန်တော်တို့စီမှာနော်ဝါချစ်အပြင်နဖီလ်ဆဒကာတွေလည်းကိုဘလောက်တတ်နိုင်လဲတတ်နိုင်တဲ့လောက်လုပ်ဖို့လိုအပ်တယ်ကျွန်တော်မြတ်ကုရ်အန်မှာအလ္လာဟ်ရှင်မြတ်တခင်အမိန့်ရှိထားတဲ့မန်ဒလဒီယုကရီဒူလာဟကာရဒန်ဟဆနာအလ္လာဟ်ရှင်မြတ်တခင်ကိုဘသူကချီးထားလဲဥစ္စာပစ္စည်းအဲ့ဒီလူကိုအလ္လာဟ်ကာရဒန်ဟဆနာအင်မတန်ကောင်းတဲ့ပုံစံနဲ့ပြန်ဆက်ဒီတော့အလာကိုကျွန်တော်တို့ကချီးစရာဘာလို့အပ်လို့လဲအလာကဘာလို့အပ်လို့အလာရှင်မြတ်သခင်စမတ်ဖြစ်တယ်ဘာမှမလို့အပ်တဲ့အရှင်ဖြစ်သူ့ပေမဲ့အလာရှင်မြတ်သခင်တင်ပြချင်တာကဘာလဲကျွန်တော်တို့ရဲ့ဥစ္စာပစ္စည်းတွေကနော်ဘလောက်ကိုယူပြီးတော့အလတ်လမ်းမှာလူဒန်းလိုက်လဲအဲ့ဒီလူဒန်းလိုက်တဲ့ပမာဏဒီတနည်းအားဖြင့်အဲ့ဒါအလာကိုချီးလိုက်တာပဲအဲ့ဒီရဲ့အချွေးဘရော့ပြန်ရမလဲနတ်ဖန်ကီယာမတ်နေ့ကျရင်အလာပြန်ဆက်မယ်လေးစားအတဲမိတ်ဆွေညီတော်များခင်ဗျာ71အခါမှာတော့အလ္လာဟ်ကုရ်အန်မှာပြောတယ်ကာရဒန်ဟဆနာကျွန်တော်တို့မထင်နဲ့ကျွန်တော်တို့ပေးတဲ့လောက်ပဲနတ်ဖျံအာခီရတ်မှာပြန်ရမှာမဟုတ်အင်မတန်ထိုက်ထိုက်တတရရရောရောအလ္လာဟ်ပြန်ဆက်မှာဖြစ်တယ်။ဒါကြောင့်ဟာဒီသ်တော်တရားမှာလာရှိတယ်အလ္လာဟ်ရှင်မဲ့တခင်ရဲ့လမ်းမှာလူတစ်ယောက်ကဆူမလွန်သည်တလုံးကိုလှူလိုက်တဲ့ဆဝါကိုမနတ်ဖျံအာခီရတ်မှာသူဘလို့ပြန်ရမလဲဆိုလို့ရှိရင်ခလီးတစ်ယောက်မွေးလာတာလက်တတော်မပြည့်မွေးလာတဲ့မွေးကင်းသားကလေးလက်တတော်မပြည့်အဲ့ဒီမွေးကင်းသားကလေးကိုမိဘကပြူစုစောင့်ရှောက်ရင်းနဲ့အဲ့ဒီကလေးကဒလောက်အကြီးကြီးလူကောင်ဖြစ်သွားတယ်အဲ့ဒီလူမျိုးပဲတဲ့ကျွန်တော်တို့လူလိုက်တဲ့ဆဒကာကတော့တီးတီးလီသူ့ပေမဲ့အလရှင်မဲ့တခင်အဲ့ဒီဆဒကာကိုဒလောက်ပြူစုစောင့်ရှောက်လိုက်မယ်မနဖန်ကီယာမတ်နေ့အဲ့ဒီဆဒကာရဲ့ဆဝါ့ကိုပြန်မြင်ရတဲ့အခါကျွန်တော်တို့မှတ်တောင်မှတ်မိမှာမဟုတ်ဘူးအဲ့လောက်အကြီးကြီးဖြစ်နေလိမ့်မယ်အလရှင်မဲ့တခင်ကာရဒန်ဟဆနာထိုက်ထိုက်တန်တန်ကျွန်တော်တို့ရဲ့နော်ဆဒကာတွေရဲ့အကျိုးဆဝါ့တွေကိုချင်းမြန်မာဖြစ်တဲ့လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာနောက်တစ်ခုကဟာဒီသ်တော်မှာတမန်တော်အမိန့်ရှိထားတဲ့အင်နာဖီလ်မာလီဟက်ကန်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးဟက်ရှိတဲ့ဘာဟက်လဲစီဝတ်ဇကာတ်ဇကာတ်အပြင်နောက်ထပ်လူဖို့လဲကျွန်တော်တို့မှာဟက်ရှိတယ်ဇကာတ်ပေးလိုက်လို့ငါတောင်းဝန်ချေပါပြီဒီလိုမဟုတ်ကျွန်တော်တို့ဇကာတ်အပြင်နဖီလ်ဆဒကာတွေလည်းပဲလောက်ကလေးစားအတဲမိတ်ဆွေညီနောင်များခင်ဗျာလူတစ်ယောက်ကသူအလ္လာဟ်ဘလောက်ချင်းမြင့်ထားလဲချင်းမြင့်မှုနဲ့ထိုက်တန်တဲ့အလူတွေလဲပဲသူလှုပ်တဲ့ဥမာအဖြစ်ဒီနေ့ကျွန်တော်တို့ဆိုင်မှာဈေးရောင်းတယ်ညနေဆိုင်သိန်းတော့အတတအမျက်ကြီးပဲပတ်စံသိန်း20လောက်ရသွား
ari lo ne imitan wan ta bi ala lan ma lu me so bi ro sin ya da go thwat bi tu 900 law lu lite ta myo do ma pye tin ba chin lo le tu o ala di ne chin min lite de a myat ka tain 20 taung chin min lite ta tu ari a paw ma wan ta bi 900 be lu de so yin do tu ye wan ta mu tu ye alu tan ka ala ye chin min mu ne asa ma tan kwa ni de di ro ala ba law chin min le chin min mu ne pyan bi ko ye alu dana ka le thait tin ne alu dana ta ku phit bo lo at da jaw tu lo ne a chi kae ri ka wingwe go asai pai ni pai lai hazat thanwi rahmatullah alai takhin so yin mimi ye wingwe go nga bon pon lai de ari nga bon ma da bon wa mimi tong be da bon ha mi ta su tong be da bon ha swin myo ta chin hon pe me da bon ha be niya ma lu me wingwe go pon lai chanu ru ma le be ari lo apai cha ta khu no wi su ta khu tat mat tin ne nga ye tala wingwe le ga blaw percentage ti da na pil sat ka atwa alu deza at me sai ni naw mya khin mya alu dana so ra ga baro ma alahata ma phit twa wa ke ali tabu hadat pir sulfikar sa tin pya de tamano musa alai islam ga taniya go twa yin ne lu tyao go twi ari lu ga talaw ngat pi ro talaw a chin ni so ni de tu ye a chin ni ga taim ma cha kin tu ti twa ro me atai be ari lu a chin ni myo ma musa alai islam tu go twi ro mi de min go ga ba ku ni ya ari cha tu ga pyan pi ro pyo de o nabi taman do alat si ga ni chano go dilo taung pe ba belu taung pe ya ma le dilo taung pe ba no alat chano ye takdir ma chano ye tatan takhu lou ma alat ba pe mu shi le ara ri a lo aku ta kha de be pe lai do chano ma saung nai do no musa alai islam tu go pyo de min aku ta kha de ya twa yin min thak ya go naung te de thi shi do ma mho tu pyo de ara naw gan na lo lo de tu wan yi khat khe ni da go phie shin bu a ye chi ni de naw song musa alai islam tu wa taung pe lai တောင်းပေးလိုက်တဲ့အခါမှာသူ့ရဲ့တတန်းတစ်ခုလုံးမှာသူ့ကိုအလတ်ချင်းမြင့်မဲ့နော်ရူစီကိုအလတ်တစ်ခါတည်းတစ်ချိန်တည်းမှာအခုအပြီးပေးလိုက်တယ်နောက်ထပ်ပေးဖို့မရှိတော့ဒီတော့အဲ့ဒီရူစီရောက်လာတော့လေမြဲမြဆဆလာမဟုတ်နော်ဂျုံနည်းနည်းနဲ့စိတ်တကောင်နဲ့တခြားပစ္စည်းနည်းနည်းလေးပဲပါဒီတော့မူဆာအလိုင်စလမ်ကြည့်တယ်ဒီပစ္စည်းလောက်ကိုသူဘယ်လောက်စားမလဲနော်သူအင်မတန်ချွေးချီတတစားရင်တော့မှတလပဲအကုန်ကုန်သွားကုံသွားရင်ဒီနောက်ပိုင်းမှာတေးကြတယ်သူ့ကိုအလာထပ်ပြီးပေးဖို့မရှိတော့ဘူးနောက်ဆုံးသူအငတ်ဘေးနဲ့တေးဖို့တေးရမှာပဲနောက်ဆုံးမတက်နိုင်ဘူးမူဆာအလိုင်စလမ်စိတ်မကောင်းဖြစ်ပြီးပြန်ထွက်လာအဲ့ဒီလိုနဲ့အဲ့ဒီနေရာကိုနောက်နှစ်တချို့နေတော့မူဆာအလိုင်စလမ်ပြန်ရောက်လာပြန်ရောက်လာတဲ့အခါအဲ့ဒီလူကိုနည်းနည်းပပဆုံသမ်းမင်းမြန်ကြည့်တော့ဒီလူရဲ့အနေထားကိုဒီလိုပုံတန်နဲ့ပြန်တွေ့ရတယ်ဘလို့ပုံတန်လဲဆိုတော့သူအင်မတန်ကြယ်ဝန်းနဲ့ခြံတစ်ခြံမှာနေနေတယ်အဲ့ဒီခြံမှာအပင်တွေလည်းအများကြီးစိုက်ထားတယ်အဲ့ဒီခြံလေးကိုလူတွေအများကြီးဝင်ထွက်နေတယ်သူအလူအတန်းတွေအချွေးမွေးတွေလည်းပဲလုံနေတော့မူဆာအလိုင်စလမ်အံဩသွားတယ်အလရှင်မဲ့တခင်စီမှာရှောက်ထားတယ်ယအလာအလာသူ့ကိုတစ်ချိန်နဲ့တစ်ပြိုင်တည်းမှာသူတသက်စာလူစီပေးလိုက်တာအဲ့ဒီလူစီကတလတလခွဲတော်စားเสียမရှိဘူးနော်အခုတနစ်ကြော်သွားပြီသူမတီသေးတဲ့အပြင်ဒီလောက်စီးသိမ့်နေဘယ်ကနေဘလို့ရသွားတာလဲအဲ့ဒီအခါအလရှင်မက်တခင်အမိတ်ရှိတဲ့အိုးမူဆာသူ့ရဲ့တတန်းတစ်ခုလုံးမှရမယ့်ဒိုစီကိုငါအလတ်တပြိုင်နဲ့သူ့ကိုပေးလိုက်တယ်နော်အဲ့ဒီတပြိုင်နဲ့ပေးလိုက်တဲ့ဒိုစီကမှန်းနဲ့သူတယောက်တည်းစားမယ်ဆိုရင်တလခွဲစားเสียမရှိဘူးကုံသွားလိမ့်ဒါပေမဲ့သူတယောက်တည်းမစားခဲ့သူပါလုတ်ခဲ့လေအဲ့တော့ကိုထပ်ပြီးတော့သူစင်းရဲတွေကိုမျှဝေပြီးတော့ကျွေးခဲ့တယ်ခရီးသွားတွေအပေါ်မှာသူကူညီခဲ့တယ်သူဘလောက်မျှဝေကျွေးမွေးလဲသူဘလောက်ကူညီလဲသူဘလောက်ဆဒကာလုပ်လဲအဲ့ဒီအပေါ်မှာငါအလာထပ်ပြီးတော့တူပြီးပေးတယ်သူထပ်လူတယ်ငါအလာထပ်တူပေးတယ်သူထပ်ပြီးတော့လူတယ်ငါအလာထပ်ပြီးတူပေးရင်းနဲ့သူ့အခြေအနေကအခုဒီလိုဖြစ်သွားတယ်သူ့မှာကိုပိုင်ချမ်းနဲ့တော့တိပိစားပိနဲ့တပုံကြီးနဲ့အဲ့ဒီအခြေအနေမှာလည်းပဲသူလူတွေကိုထပ်ပြီးတော့ဆဒကာလုပ်နေတယ်ငါအလာသူ့ကိုထပ်ပြီးတော့ချင်းမြအောင်ပါပဲလေးစားအတဲမိတ်ဆေညီနောင်များခင်ဗျာကိုရန်ကျမ်းတော်မြတ်မှာအလာရှင်မြတ်တခေအမိတ်ရှိတယ်လန်တနာလုလ်ဘစ်ရာဟတ်တာတုန်ဖီကူကျွန်တော်မှတ်ထားပါနော်အလူအတန်းလုပ်တယ်ဆိုတဲ့နေရာမှာနော်ဒီစိတ်နဲ့လောက်ကနော်ဒီပုံစံလောက်ကကျွန်တော်မမောနေတဲ့ပတ်စံကျွန်တော်အင်မတန်နှစ်သက်နေတဲ့အရာကိုလူချင်းကအဲ့ဒါပို့ပြီးတော့ဆောက်ဝါးပြနော်လူတယောက်ကဒီလိုမှမဟုတ်နောက်ဆုံးကွေလွန်ကန်ဒီတပတ်လူတော့မှငါပစ္စည်းတွေလူတယ်ကွာအဲ့ဒီအချိန်လူတာကဒီလောက်ဆောက်ဝါးမရှိတော့သူဒီလိုအချိန်မှလူတယ်ဒီပစ္စည်းကိုမမောနေတယ်ဒီပစ္စည်းတွေကိုသူစီးတဲ့ခံဖို့သုံးဆွဲဖို့သူ့မှာအင်အားလည်းရှိသေးတယ်အရွယ်လည်းရှိသေးတယ်အဲ့ဒီအချိန်မျိုးမှလူချင်းကသူ့အတွက်ပို့ပြီးဆောက်ဝါးပြမယ်ဒီအာရကြလာတယ်လန်တနာလုလ်ဘစ်ရာဟတ်တာ
تنفقوا مما تحبون كو ايمتان ميانو ياري بيسي كو ايمتان ممبوري بيسي كو ايمتان دبو چاري بيسي كو الله لاما لوري اللوغا ايمتان كوني اللو سورو تمرم يجي صلى الله عليه وسلم دي آيات كو فبيارو صحابة دبا يولاري يولا بيرو كورو كو شوتاري كورو چنو ايما چنو نبون يازو ينگره كان ويتاري ايمتان چنو نتتت كلو اگو لوري كورو اگو چنو لولاي نو سوابا دبا يولا ري نو چنو امتا ممو ري چنو امتا مغو بي دبو چاري چند چند شي ري چنو ايان چاي دا ري چانگو ايان نتا دا دمرم يجي سلاو سام تو گو امي شي ري اتن دي چانگو اتن لتن ما تا دا يين يار تو بي مي اتن لولا يين نو امتا سوا بيامي با اتوا لي کو امتا ميانو ري پي سي گو ما جوي بي رو لوري اتوا سوا بياما نو ديرو دي سوابا بيو ري نو چنو چچين مي دي چانگو چنو لولاي سولو راگا چنو رو ديلو پيسي ري گو لوبا ممو بيرو لورا ممو ني ري اچھئي ما لورا ارا پو بي سوابا کو مکاون لو چاون پورا محو نو آ دي پيسي ايما لين ملو بليو لولاي نو آ دي اينجي ري ايما ومي دو مشي رو ميبا مي گيا ما تو پي لائي ارا تھا پو بي سوابا راگا بالي ويا بسانه نو دي بسان تشاني عما تومبيرو كو تشا امتان مموزيا بسيري ويلو ياري كو سيدن كالو ياري اراري مالو بيني الا لما لو لايتي نو اري لو ميو اللوغا الا شمال تكين بوبي بوبيرو الا شمال تكين نتاطو مودي لزا اتي ميسي ني نو ميا كيميا ديرو جنو تم بياجين ناغا نو اوسا بسي شيلا بي سولوشن وين لا تاتي يوغا غا بالي بوكلي سوري سيني توتو جيني يوغا ယောဂပဲဖြစ်တယ်အဲ့ဒီယောဂကအနေထားနှမျိုးရှိတယ်အဆင့်နှမျိုးရှိတယ်တစ်မျိုးကပါလဲဆိုတော့ဒီလောက်စင်းနေတွန့်တူမှုများသွားတယ်ဘလောက်များသွားလဲရှရီယတ်တရားတော်ကပေးထားတဲ့ဇကာတ်ဆိုတဲ့တောင်းဝန်ပြက်ကွက်သွားတယ်ဟတ်ဆိုတဲ့တောင်းဝန်ပြက်ကွက်သွားတယ်ဇနီးမယားကိုရှာဖွေကျွေးရမယ့်တောင်းဝန်မိသားစုကိုကျွေးမွေးရမယ့်တောင်းဝန်တွေပြက်ကွက်သွားတယ်အဲ့ဒီလောက်အထိစင်းနေတွန့်တူရင်တော့သူဟာမနဖြန်အာခိရတ်မှာအဇာခံရမယ့်သူအပြစ်ကွန်ချူးလွန်တဲ့သူဖြစ်သွားပြီလေးစားအတက်မိစေနီးနောင်များခင်ဗျာအဲသူ့ပြင်မဲ့အဲ့ဒီလောက်တော့သူမတွန့်တူနော်သူအဲ့ဒီလောက်အစင်တီရောက်အောင်တော့သူမတွန့်တူဇကာတ်တော့ပေးတယ်ဟတ်တော့သူလုပ်တယ်ဇနီးမိသားစုကိုလည်းပေးစရာရှိတာတော့သူပေးလိုက်တယ်သူ့ပြင်မဲ့သူ့မှာဒါမရှိဘူးနဖီလ်ဆဒကာမရှိနော်အလရှိမက်တခင်ရဲ့လမ်းမှာတခြားနဖီလ်နီယတ်နဲ့နဖီလ်ဆဒကာတွေကိုတခြားနီယတ်နဲ့လူတန်းတာသူ့မှာမရှိဘူးဆိုလို့ရှင်လေသူရဒီအချိန်နေမှာတော့ရှိတယ်။နော်စင်းနဲ့တွန့်တုံမှုကဂုဏတော့မဖြစ်ဘူး။သူ့ပေမဲ့သူအလရှိမက်တခင်နဲ့ရင်းနှီးတဲ့အလတ်ကိုချစ်တဲ့ဘန္တာရဲ့စင်းနဲ့မှာသူပါတော့မှာမဟုတ်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဒါကြောင့်ကျွန်တော်တို့ကိုအလရှိမဲ့တခင်ချင်းမြင့်နေတာကျွန်တော်တို့ရဲ့ဝင်ဝင်အလပေးတာကျွန်တော်တို့ရဲ့ရှာဖွေမှုအလချင်းမြင့်ထားတာကျွန်တော်တို့စုဆောင်ထားတဲ့ဥစ္စာအလပေးထားတာအဲ့ဒါကိုအလလမ်းမှာအကုန်သုံးဆွေးဖို့ပြောတာမဟုတ်ဘူးသူ့ပြင်မဲ့ကျွန်တော်တို့ဘလောက်ရင်ထဲကကျွန်တော်တို့နိုင်လေရရောမလဲအဲ့ဒီလောက်ကျွန်တော်တို့သုံးဆွေးသင့်တယ်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဘလောက်ရင်ထဲကနေပါလေနော်ဟာငါဒီတစ်ခေါက်တော့ဒီလမှာငါရဲ့ပူရှံဝေတဲ့ကငါးပုံတပုံတူလိုက်မယ်ဆေးပုံတပုံတူလိုက်မယ်ဒီနေ့ပတ်စံတသိန်းဝင်တယ်ငါတထောင်ဆတကာလုံးလိုက်မယ်ဒါအလရှင်မဲ့တခင်ရဲ့ထံတော်ပါမှာအင်မတန်မောက်ကိုပဲဆော့ပြပါလေဖြစ်တယ်လို့အလရှင်မဲ့တခင်ကိုချစ်ချင်းရဲ့လည်းလက္ခဏာပဲဒီတိုင်းပဲအလရဲ့ပေးကမ်းမှုကိုအတိအမှန်ပြုတဲ့လက္ခဏာလေးဖြစ်တယ်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာနော်လူတစ်ယောက်ကကိုယ့်ရဲ့ချင်းမြတ်မှုကိုအတိအမှန်ပြုတာကိုနော်လူတိုင်းမမောသလိုအလရှင်မဲ့တခင်ကတော့အလရဲ့ဘန္တာအလိုက်ကဲကျေးဇူးကိုတိတာကိုအလန်လို့ခြင်းနဲ့နော်ဒါကြောင့်ကုရ်အန်ကျမ်းတော်မြတ်ကမြောက်များစွာသောနေရာတွေမှာနော်အလရှင်မဲ့တခင်ဘန္တာတွေကိုအမိန့်ပေးထားတယ်အလရဲ့ကျေးဇူးကိုတိတတ်ကိုဒီတော့အလတ်ကျေးဇူးတိတတ်တယ်ဆိုတာပါလေကျေးဇူးတင်ပါတယ်အကျေးဇူးတင်ပါတယ်အလတ်ကျေးဇူးကြည်အလတ်ကျေးဇူးနဲ့ကျွန်တော်ဒါဒီရတာတာပြောနေရုံနဲ့မပြီးဘူးအလတ်ကျေးဇူးကိုတိတယ်ဆိုတာပါလေအလတ်ချင်းမြထားတဲ့တဲကကျွန်တော်တို့အဲ့ဒီချင်းချင်းမှုအလတ်ရဲ့ကျေးဇူးကိုတိတဲ့အနေနဲ့တစိတ်တသိတာတူတန်းလိုက်တယ်ပြေးကန်းလိုက်တယ်အဲ့ဒါကျေးဇူးတိတဲ့ချင်းရဲ့လက်တွေ့ပဲဖြစ်တယ်အလတ်ရှင်မဲ့တခင်ကျွန်တော်တို့တွေအားလုံးကိုဘုခလေဆိုတဲ့စီးနဲ့တွတ်တူခြင်းရဲ့ယောဂါကနေထိမ့်သိမ့်ဆောက်ရှောက်တော်မူပါသည်အလတ်ရှင်မဲ့တခင်ရဲ့လမ်းတော်မှာရရရရလူတန်းပြေးကန်းနိုင်တဲ့တော်ဖစ်ချင်းမြပေးနာတော်မူပါသည်အာမင်ဝါအခီရဒါဝါနာအလ်ဟမ်ဒူလ الحمد لله رب العالمين